ီဒီယိုမှာစာပြနေတာတော့တရုတ်မှာနာမည်အရန်ကြီးနေတယ်နာနာမည်ခောက်ဆွဲပဲဖြစ်ပါတယ်ရှင်သူတို့စာပြနေတာတော့လုံးဝအားရစရာစာချင်းစရာကြီးပေါ့နော်သူပုံစံလေးကအဲ့ဒါနဲ့တစဉ်စမ်းစာကြည့်ပါမယ်သူအရာသာဘလို့နေမလဲနော်မာရပစ္စည်းရောက်လာပြီဆိုတော့တစဉ်တို့စဖောက်ကြည့်ပါမယ်ရှင်တစဉ်ကတော့တစ်ဖာပဲမာလိုက်ပါတယ်ရှင်သူပုံစံကျတော့အထုပ်တွေနဲ့လာတာမဟုတ်ဘဲနဲ့တစ်ဆက်စာပေါ့နော်ဆက်အကြည့်စားပါရှင်ဒါကျတော့ဈေးနည်းနည်းလေးပုံများပါတယ်အဲ့လိုမျိုးပုံစံလေးပေါ့နော်အထဲမှာဘလို့မျိုးလေးတွေဖြစ်နေမလဲဆိုတာတစဉ်နဲ့တူထပ်ပြီးတော့ဖောက်ကြည့်လိုက်ရအောင်နော်ဒီမှာလေးကတော့ aspire date လေးတွေလည်းပါပါတယ်ရှင်ဘာပဲဆက်စာ aspire date ကြည့်ဖို့မမေ့ပါနဲ့နော်ဒီမှာလေးပါသူပုံစံလေးအဲ့လိုမျိုးလေးတော့ဘူးဖားလေးနော်တတရရက်နဲ့ကိုရောက်လာပါလေရှင်အဲ့ဒါဆိုရင်အထဲမှာဘလို့မျိုးလေးတွေပါလဲဆိုတော့ဒီမှာလေးပါနော်ဝေါကြည့်ပါဦးဒီမှာနန်းနန်းပြေအချောက်ကြီးတဲ့ဩဟိုတစ်ချက်ကြည့်လိုက်ပါဦးမနော်ဘာတွေပါသေးလဲဆိုတော့ဒါကတော့ဗာအမုတ်လဲပေါ့တစဉ်တော့မသေးချသေးဘူးပေါ့နော်ပြီးမှပဲကြည့်မယ်ဒါကတော့အတီရွက်ချောက်လေးနောက်တစ်ခုကကျတော့ဒါလေးကအနစ်ထုတ်လေးပဲဖြစ်ပါတယ်ရှင်အာလောကတော့စွတ်စွတ်ပေါ့အစာပလာလေးမျိုးနဲ့ခောက်ဆွဲသားအကြီးကြီးပေါ့နော်ဒါကိုတစဉ်ဝယ်တာကတော့180ဘတ်ပို့ခပါပြီးရှင်တကယ်လို့ဒီလိုမျိုးမစားချင်ဘူးအထုတ်ခွဲရောင်းတာလေးနဲ့စားချင်တယ်ဆိုရင်တော့ပေါ့နော်သူကခောက်ဆွဲသားတသေးလေးရဲ့ဒီအနစ်ထုတ်ရဲ့ပဲပါတယ်ရှင်တခြားအစာပလာမပါဘူးပေါ့နော်သူ့ရဲ့ဈေးကတော့ဒီလောက်တော့မပေးရပါဘူးရှင်ဒါကဆက်ကြီးပေါ့နော်ပြောမဆိုရင်ဒီဒစိုက်ကဒီတရုတ်မှာနာမည်အရန်ကြည့်ပြီး review အများဆုံးရထားတဲ့ဒစိမ့်မလို့ဒါလေးကိုသတင်းလာပြီးတော့ဒီအမောင်စင်းစန်းစားပြကြည့်တာပဲဖြစ်ပါတယ်ရှင်အဲ့ဒါဆိုရင်ပြောရကြတယ်သူတို့စန်းစားကြည့်လိုက်မှာပေါ့နော်စားခင်မှာတော့ပြုတ်နီလေးကိုကြည့်လိုက်မှာပေါ့နော်တို့ကတော့ဒီမှာဒစိရောဖတ်မတက်ပြုတ်နီရကြတော့တို့ပြထားတာတော့အိုးနဲ့တဲစီချင်တဲ့ပုံစံလေးပေါ့နော်ရေက900မီလီမီလီထဲရတာတို့ဘာလို့ပေါ့နော်ဒါပေမဲ့သတင်းမမား6လေးကိုကြည့်လိုက်တဲ့ပုံစံအနေထားရဆိုရင်ရေရောရေနွေးဆူဆူပပဆူဆူပေါ့နော်အဲ့လိုမျိုးနဲ့ပြုတ်ရင်တော့ရတာပေါ့နော်အိုးနဲ့ပြုတ်စရာမလိုဘူးအဲ့ဒါဆိုရင်တော့သင်ကတော့ရေရောရေနွေးကိုတဲပြီးတော့ပဲပြုတ်ပါမယ်ရှင်ဒီမှာနော်သူ့ရဲ့ခောက်ဆွဲသားအနေထားလေးကိုကြည့်လိုက်ပါရှင်အသေးမျိုးပါနော်အလုံးကြီးမျိုးမဟုတ်တဲ့တော့ဒီအိုးနဲ့ပေါ့နော်တဲစရာလည်းမလိုပါဘူးနော်ရေနွေးဆူဆူနဲ့ဆိုရင်တော့အဆင်ပြေပါရှင်အဲ့ဒါကိုသင်ကရေနွေးဆူဆူနဲ့အရင်ပြုတ်မယ်လုံးဝမကျက်ဘူးဆိုမှပဲသင်မိုက်ခရိုဝေ့မှာထပ်ပြီးတော့ထပ်ပြုတ်ပါပေါ့နော်သူ့အနက်နန်းကြည့်လိုက်တဲ့ချိန်မှာတော့ဒီနန်းပင်အနက်လုံးဝမရဘူးရှင်ဒီခောက်ဆွဲ6ရေရောအနက်ပဲဒီပုံမှန်ပေါ့နော်ဒီတခြားတခြားခောက်ဆွဲ6အနက်လေးပဲရှင်ဒါလေးကဘာလေးဖြစ်မလဲဆိုတော့ဖောက်ကြည့်လိုက်ပါမယ်နော်အိုးဟိုလုံးဝနန်းနန်းပြီးအမုတ်လေးတွေပေါ့နော်တေးတေးကိုဘယ်လိုမျိုးပြောမလဲစင်စင်စင်ထားတဲ့နန်းနန်းပြီးအချောက်လန်ထားတဲ့ဟာလေးနောက်ပြန်နန်းနန်းပြီးအပင်လေးလည်းပါသေးတယ်ပြီးတော့ဒါလေးကတော့အသီးရွက်လေးဒါလေးကတော့တစ်ခါတည်းထည့်ပြောမှာပေါ့နော်ဒီဘယ်လိုမျိုးအသီးရွက်6လေးတွေငရုတ်သီး6လေးတွေပြောင်ဘူးတို့ဘာလို့အဲ့လိုမျိုးပုံစံလေးပေါ့နော်ပြတာနဲ့ရောဒါလေးကတော့လုံးဝအနဲ့သူ့အနဲ့ကတော့တစဉ်လည်းမသိသေးဘူးလို့လေးလာမလဲဆိုတာကတော့နောက်ဆုံးမှာတော့အနဲ့လေးနန်းကြည့်လိုက်တဲ့အခါမှာကျတော့သူကဒီမာလာစီရွှမ်းပေါ့နော်ဒီတရုတ်မုတ်တွေစားဘူးကြလာတော့မသိဘူးပေါ့နော်ဒီဘယ်လိုမျိုးပြောမလဲပဲပြား6တို့ဒီချက်ပေါင်တူတို့ဘာတို့တွေအဲ့လိုမျိုးပုံစံအဲ့ဒီကအနဲ့လေးနဲ့ဆင်တယ်ရှင်ဒါပေမဲ့သူ့အရသာတော့မသိသေးဘူးပေါ့နော်အနဲ့အားဖြစ်တော့အဲ့ဒီအနဲ့အတိုင်းပဲရှင်အမဆိုရင်နောက်ဆုံးတော့ဒီနန်းနန်းပင်အပင်လေးပေါ့နော်ဒီနန်းနန်းပင်အပင်ကိုကြတော့တို့ကအချောက်လန်းထားတယ်ရှင်အချောက်လန်းပြီးတော့ပြုတ်တဲ့ခါကျရင်ထဲရတာပေါ့နော်အဲ့လိုမျိုးပုံစံလေးအစီလိုက်ပဲနော်ပါတာတော့အဲဆန်ဆာကြည့်ရပေါ့နော်နန်းနန်းပင်မကြိုက်တဲ့သူအတွက်ဆိုရင်တော့ဒီဗီဒီယိုလေးကတော့တော်တော်လေးကိုခက်ခက်ခဲကြည့်ရမယ်လို့ထင်ပါတယ်ရှင်အဲ့ဒါဆိုရင်တစဉ်ကတော့ရင်နွေးတည့်ပြီးไว้ဆိုတော့ထဲလိုက်ပါမယ်တော့မယ်နော်ဒီလိုမျိုးလေးရင်ရဲရောနည်းနည်းခက်မများထဲ့ပါမယ်ရှင်။ဘာကြောက်လဲဆိုတော့အနှစ်ကတအားများတယ်ဆိုတော့လေနော်ဆက်လာမဆက်လာတော့တစဉ်လည်းမသေးချသေးဘူးရှင်။အဲ့ဒါဆိုရင်တစဉ်တို့ခဏလေးဟိုအုပ်ထားလိုက်မှာပေါ့နော်အဖုံလေးနဲ့ပြီးမှပဲစားပါမယ်ရှင်။အော်အဲ့မှာအဖုံအုပ်ရမှာဟောရပြောင်းပြန်ဖြစ်သွားတယ်ရှင်။အဲ့ဆိုရင်ခဏလေးစောက်လိုက်ပါမယ်နော်။စောက်နေတဲ့အချိန်မှာဒီမှာနန်းနန်းပင်လေးနည်းနည်းမြည်ကြည့်မှာပေါ့နော်ဘလို့ရတာလဲ။နန်းနန်းပင်မှာဆိုမှပဲနန်းနန်းပင်ရတာပေါ့နော်။တစဉ်လည်းဘာတွေပြောနေမှန်းမသိဘူး။ဟောဒီဒါတစိုက်ကိုယူထားတယ်ပြောမှဆိုရင်ဒီနန်းနန်းပင်ခောက်ဆွဲတယ်ပေါ့နော်တစိုက်3 4မျိုးရှိတယ်အဲ့ဒီထဲမှာပဲ review အကောင့်တော့ပေါ့နော်ဒါတော့ပါတစိုက်လည်းတော့ကိုတော့ခွန်မတက်ပေါ့နော်တရုတ်စာလည်းမျိုးဒီပုံစံလေးပေါ့ဒါတော့တရုတ်မှာဆိုရင် review အကောင့်ဆုံးဒီတရုတ်နန်းနန်းပင်ခောက်ဆွဲပေါ့နော်အဲ့ဒါလေးကိုပဲတုံးထားတာဒီလိုစာကြည့်ပေါ့နော်ကိုကတော့တစဉ်အရင်စာကြည့်မယ်ပြီးမှပဲစာဘလို့အရသာနေလို့ဆိုတော့ပြပြမယ်ပေါ့နော်ထဲနောက်ဆုံးတော့နည်းနည်းလေးခောက်ဆွဲလေးကြက်ပါပြီရှင်။အော်မိွာလို့ပေါ့နော်ဒီအပေါ်ကဖြူတဲ့အမုတ်လေးထည့်ရအောင်မယ်ဒီမှာတော့လုံးဝကိုနည်းနည်းလေးတည်းကတူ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 အပြည့်ပဲပေါ့နော်။နည်းနည်းလေးမကြိုက်တဲ့သူအတွက်ဆိုအရန်စိတ်ညစ်စရာမြင်ကွင်းလို့ထင်မှာပေါ့နော်။ဒါပေမဲ့လည်းတစဉ်စမ်းစားကြည့်မယ်တစဉ်လည်းနည်းနည်းကိုအရင်ကြိုက်တဲ့သူတွေတော့မပါပေါ့နော်။ဒါပေမဲ့အရသာလေးသိချင်လို့အရေးလေးမြည်ကြည့်လိုက်ပါမယ်နော်။အေးမြည်ကြည့်လိုက်တဲ့ခါမှာနည်းနည်းလေးတော့အဆက်ပပလေးပါတယ်အေးရတာကြတော့ဒီမာလာစီရွှမ်းအနံ့ပုံစံတိုင်းပဲပေါ့နော်ဒါပေမဲ့အထုံလုံးဝမပါဘူးစားရတာအဝင်ကောင်းပါတယ်ရှင်တချို့ကြတော့လေဟိုဒီလိုမျိုးအထုပ်လေးတွေဆိုရင်လုံးဝအထုပ်အဆက်မာလာအနံ့လိုပဲထင်ကြတာပေါ့နော်အ
လိုမျိုးမဖြစ်ပါဘူးရှင်အဲ့ဒါဆိုရင်ခောက်ဆွဲသားစားကြည့်လိုက်ပါမယ်ခောက်ဆွဲသားအစားမတော်တလို့ဆိုတဲ့အတိုင်းပဲပေါ့နော်အဲ့ဒီမှာဘယ်လိုမျိုးပြောမလဲငရုတ်တီအနက်လေးနည်းနည်းမွန်သွားတာပေါ့နော်ဆက်လာဆိုတော့ဆက်တာတော့မဟုတ်ဘူးရှင်ဟိုမွန်သွားတဲ့ပုံစံလိုမျိုးပေါ့နော်နှာခေါင်းနေတီးသွားတယ်ဆိုတော့လေအဲ့ဒါဆိုရင်နောက်တလို့ထပ်စားပါမယ်ရှင်နနံပင်ကျွကျူနဲ့ဟိုစားမှာပေါ့နော်စားလိုက်တဲ့အခါမှာလေနနံပင်ကလေခောက်ဆွဲသားရိုးရိုးစားရင်နနံပင်အရသာအနက်လုံးဝမရှိဘဲနဲ့ဒီဘလိုမျိုးပြောမလဲနန်းနန်းပင်အဖက်လေးတွေနဲ့တွဲစားတဲ့ခါကျမှပဲဒီနန်းနန်းပင်အရသာလေးကိုရတာဒီအချောက်လမ်းပြီးတော့ပြုတ်ထားတဲ့နန်းနန်းပင်လေးရလေစားလိုက်တဲ့ခါကျအရသာလေးရှိနော်ကလုကလုနဲ့အတန်ကြီးနားထောင်ကြည့်ပါဦးနော်ပုံမှန်နန်းနန်းပင်တွေစားမယ်ဆိုရင်ဒီအစိမ့်တွေပေါ့နော်စားတဲ့ခါကျရင်စိမ့်ရှိရှိအနက်လေးရပို့ပြီးတော့ရတယ်ရှင်အခုလိုမျိုးနေလန်းပေါ့နော်အချောက်လုတ်ပြီးတော့ဒီခောက်ဆွဲချောက်တော့မှထဲပြုတ်တဲ့ခါကျရင်လေနန်းနံပင်အနံ့ကလေဒီတဝက်လောက်ဟာပျောက်သွားတယ်ရှင်နန်းနံပင်မကြိုက်တဲ့သူတော်မှစားလို့ရတဲ့အနေထားလို့ထင်ပါတယ်ဗောနော်ဒါကတော့သစင်ဘက်ကပြောကြည့်တာဗောနော်မကြိုက်တဲ့လူကတော့လုံးဝမစားပါနဲ့ရှင်မတိုက်တွန်းပါဘူးဗောနော်သူရဲ့ခောက်ဆွဲသားအနေထားကိုစားလိုက်တဲ့အခါမှာကြိုက်ရင်လေဒီမစိုးဘူးပြောမယ်ခောက်ဆွဲသားလေးကဣတယ်ဗောနော်သစင်ကဒီထက်တော့အချိန်နေစိုးမယ်လို့ထင်တာဗောနော်တကယ်တမ်းစားလိုက်တဲ့ခါကြိုက်ရင်အချိန်နေလေကမစိုးပါဘူးစားရတာအဆင်ပြေပါတယ်ဒါပေမဲ့အရေကကြတော့နည်းနည်းနဲသွားတယ်သူအရေကအရင်နွေးဒီထပ်ပို့ထဲ့ပေါ့နော်တကယ်စားတဲ့ခါကျရင်တစဉ်ရေထဲ့တာနဲလာတော့မသိသူ့ဟာနည်းနည်းတော့အငံဓာတ်များတယ်ရှင်နန်းနံပင်ခောက်ဆွဲလို့သာပြောတော့ပေါ့နော်တကယ်တန်းကြတော့ပေါ့နော်ခောက်ဆွဲရိုးစားရင်ဘာအနံ့မှမရှိဘူးဒီနန်းနံပင်အဖက်လေးတွေကိုဝါတဲ့ခါမှာကြမှာပေါ့နော်အဲ့လိုမျိုးနန်းနံပင်အနံ့လေးထွက်တာရှင်ဒါတော့တစဉ်ကဆက်ကြီးပေါ့နော်အထောက်ကြီးဝယ်လို့ဒီလိုမျိုးအစုံပါတာပေါ့နော်တကယ်တန်းအထောက်သေးသေးဝယ်တဲ့ခါကျရင်တော့ဒီလိုမျိုးနန်းနံပင်အပြင်အစာပလာတွေတော့လုံးဝမပါပါဘူးရှင်โอเคဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပဲပေါ့နော်ဒါကတော့ပြီးမှပဲဆက်စားတော့မှာပေါ့နော်ဘာမဟုတ်ရင်တော့ဒီဗီဒီယိုလေးကမိနစ်ရှေ့သွားမှာဆိုလို့အခုလည်းသင်စားလိုက်တာတော်တော်များနေပြီအဲ့ဒါကိုသူကအများကြီးကြံ့သေးတယ်ဒါပြောမှဆိုပုံမှန်ဒီမမ6ခောက်ဆွဲ6တွေထပ်ပေါ့နော်နှစ်ထုပ်စာလောက်ရှိတယ်သူကပွဲကြီးစာပေါ့နော်သူအရသာရတော့လေတကယ်တမ်းကလေသင်ကထင်ထားထက်တော့ဘယ်လိုပြောထင်ထားတာဒီထက်ဆိုးမယ်လို့ထင်ထားတာတကယ်တမ်းစားကြည့်လိုက်တဲ့ခါကျရင်စားရတာအဝင်မဆိုးဘူးအဝင်ကောင်းတယ်စားရတာလည်းအဆင်ပြေတယ်ဒီလုံးဝနန်းနံပင်အနံ့ယူရထောင်းနေတာအဲ့လိုမျိုးမဟုတ်ဘူးပေါ့နော်ဒီသူ့ရဲ့ဒီဘယ်လိုမျိုးပြောလဲအနစ်အရင်နာပေါ့နော်လုံးဝနန်းနံပင်အနံ့မရှိဘူးနံပင်အနံ့မရှိဘူးဒီသူ့ရဲ့ဒီအဆက်မုပ်အရသာလေးတွေပေါ့နော်ပြည်ရနဲ့ဒီတရုတ်ဒီမာလာစီရွှန်အနံ့လေးနည်းနည်းလေးနဲ့အဲ့လိုမျိုးရတယ်ဆက်အဆက်တာအရင်တော့မဆက်ဘူးဒါပေမဲ့အဆက်မကြိုက်တဲ့သူအတွက်ကြောင့်နည်းနည်းလေးအဆက်လျှော့ထဲပေါ့နော်အဆက်ခပ်ပါပါလေးတော့ပါတယ်ဒီနန်းနံပင်လေးကိုကိုဝါလိုက်တဲ့အချိန်မှသာဒီနန်းနံပင်ရတာထွက်လာတယ်။ပုံမှန်ဒီတိုင်းခောက်ဆွဲတဲ့ဘာတွေစားဆိုနန်းနံပင်အနံ့လောမရှိဘူး။ဟုတ်မဆိုးဘူး။ဒါပေမဲ့ပေးရတဲ့ဇီကနည်းနည်းလေးများသွားတယ်။ဘာလို့လဲဆိုတော့ဒီမှာပိုကပါပြီးပေါ့နော်182ဘတ်။ပုံမှန်ဆိုရင်တော့ဒီတာကို120ကျော်130နီးပါးပေါ့။130နီးပါးဘတ်ပေါ့နော်ပေးရတယ်။ညမငွေနဲ့ပြန်တွက်မှဆိုရင်ပို့ခပါပြီး180ဘတ်ဆို18000ကျတော့နည်းနည်းများသလိုဖြစ်သွားမှာပေါ့နော်တကယ်လို့ရိုးရိုးအထောက်တွေတော့ရှိတယ်ဒီတစိုက်တွေကလေစေရိုးရိုးအထောက်တွေတော့တွေ့တော့ပေါ့နော်ဒါပေမဲ့မသေးချဘူးရိုးရိုးအထောက်ကျတော့သူကတော့ဒီလိုမျိုးဆက်လိုက်ပေါ့နော်ဒီနန်းပင်တို့တွေအမုတ်6တို့တွေအတီးရွတ်အဲ့လိုမျိုးတော့မပါဘူးပေါ့ဒီအနှင်းထုံးနဲ့ဒီခောက်ဆွဲ6အထောက်အသုံးနည်းနည်းသေးတော့ပေါ့အဲ့ဒါလေးပဲပါတယ်အဲ့ဒါတော့ဈေးနည်းနည်းတော်မယ်လို့ထင်တော့ပေါ့နော်โอเคဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲသစင်းကိုစားစရာအစမ်းလေးတွေစားပြပါပြောထားတဲ့သူတွေတော့ပေါ့နော်လာပြီးတော့စားပြပေးတာပဲဖြစ်ပါတယ်ရှင်သစင်းအတွက်ကတော့မဆိုးဘူးနောက်တစ်ခါဝယ်စားရင်လည်းဝယ်စားဖြစ်လောက်မှာပေါ့နော်လောလောဆယ်တော့ဒီတပွဲကိုပဲဗီဒီယိုပြီးရင်ကောင်းစားရတော့မှာโอเคသစင်းရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးအထူးပဲကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးပဲတတ